မင်္ဂလာပါဒီနေ့ဗီဒီယိုလေးမှာတော့အချစ်နဲ့ပတ်သက်တဲ့အချစ်ရေးအချစ်ရာစကားလုံးတွေကိုအင်္ဂလိပ်လိုလေ့လာကြည့်အောင် fall in love ချစ်မိသည် heartbroken အသေးကွဲသည် break up လမ်းခွဲသည် first love အချစ်ဦးငယ်ချစ် love at first sight မြင်မြင်ချင်းအချစ် ex girlfriend ex boyfriend ရည်စားဟောင်း boyfriend ချစ်သူရည်စားကောင်းလေ girlfriend ချစ်သူရည်စားကောင်းပါလေ marry လက်ထပ်သည် marriage အိမ်ထောင်ရေးဒါကတော့အချစ်နဲ့ပတ်သက်တဲ့ဝါဒတွေကိုလေ့လာသွားရတာဖြစ်ပါတယ်နောက်ထပ်ဗီဒီယိုလေးမှာပြန်လည်ဆုံတွေ့ပါမယ်ခင်ဗျာ